မွန်ပြည်နယ်မှာနယ်မြေတည်ကြိမ်မှုရှိကြောင်းပြည်သူ့အဖွဲ့အတွက်ပြည်နယ်စစ်ကောင်စီကဦးစီးကျင်းပနေတဲ့ရဆောင်တိုင်ပွဲတော်ကာလအတွင်းသတိထားဆင်နွှဲကြရန်လိုအပ်မယ်လို့မွန်ဒေသခံတွေကသတိပေးပြောဆိုမှုတွေရှိပါတယ်။ဒေါ်လာရေးအင်အားစုတွေဘက်ကပြည်လဲရန်တီချိုင်မှာတိုက်ပွဲရှယ်အမြင့်တင်သွားမယ်လို့ပြောဆိုလာတာရှိတဲ့အတွက်စစ်ကောင်စီဘက်ကလည်းရဆောင်တိုင်ပွဲတော်တွေရည်ရွယ်ချက်ရှိရှိနဲ့ကျင်းပနေတာဖြစ်တဲ့အတွက်ပွဲလမ်းတပင်ကလာအတွင်သတိထားဆင်နွှဲကြဖို့တမျိုးစရတေရခန္တူကဆိုပါတယ်တပ်ပုတ်ကလည်းတော့တော့ဒီတော့ဒါကြီးဒီကောင်ကတော့တော့မလို့ဘာသာပြောရလဲဒီအဲဒီကွန်ပလန့်ချစ်တော့ကွန်ပလန့်ကွန်ပလန့်ချစ်တော့မရဖို့ကအဲဘာသာပြောတာကဘာသာတော့တော့တော့ဘာသာလည်းဟာတော့ပြောတာပါတယ်ကွန်ပလန့်ကအပတ်ဖြစ်လာပြီးတန်တူရီဆောင်ဘာသာဒီကံဒီကအတန်ရှင်အောင်ခေါ်တော့ဒီကအဲအယုံနဲ့တမတွေတော့ပုံမှန်ပေါ်မှာဆိုကြတယ်ဒီမှာကတော့တော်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 အာဂျူပန်နဲ့ခေါ်နေတော့ဒီဒီနိုင်ရိုက်အာချက်ဆက်ပြီးချက်ပတ်ပါချန်ချန်ပတ်လာပြီအဲဒီလိုကြတဲ့ဘောဖို့ဒီလိုဆိုက်ပြီးတော့တော်တော်ဟောဒါအပြင်စီကောင်စီကကဆောင်တိုင်ပွဲတော်ကာလမှာပန်းပြပြီးလူဖမ်းပွဲတွေပြုတ်လောက်လာနိုင်တာကြောင့်မှုတုံတရခန်တူကဆိုပါတယ်မော်ဒယ်တီးပြည်ကောင်ကလောင်းကိုဒီအုံးအကလန်စီဒီမနိုင်ကဒီအုံးကျေတော့ပေါ့နော်ဒီနီအာကအာမနာဒီရောပတိဗီနောကိုဒီမောလင်းကိုပလပ်လိုက်ဒီတိတ်ကြည့်ပြီးတော့ဒီနေနေတယ်မနော်ပြောင်းမရင်းတော့ပဲနော်ငိုငိုတိတ်မရင်းတော့ချက်ဘဒအာဒါဒါဒီပေါ့ဆောင်လူဆောင်အာမကောဘူးအာကျော်တော့တော့တော့မတော်ဘူးငိုရတော့အာကလန်နဲ့တော့တော့အကမင်းကိုမောဒီနေတော့တလေးပေါ့ဒီအာမကိုနေမဟုတ်ကောင်းဒီကိုမှလည်းပတ်တော်ဘူးဆိုတာစစ်ကောင်စီကအခုနှစ်သဆောင်တိုင်းပွဲတော်ဟာပွဲလမ်းတပင်တွေနဲ့စီကားမှုရှိအောင်လက်အောက်ခံအုပ်ချုပ်ရေးမှူးဖွဲ့တွေက PRP လှုပ်ဆောင်ခဲ့ပြီးလုံခြုံရေးပိုင်းတွေမှာလည်းပါဝင်ဆောင်ရွက်ပေးနေကြောင်းမော်လမြမြို့ခံတူဦးရဲ့ပြောဆိုချက်အရသိရပါတယ်မြို့တော်နိုင်ငံရေးကပါတော်မူပြန်လို့ဆောင်ပြီးဒီနယ်ကလေးဆောင်ရတဲ့ဒီတော့ဆောင်ကခုပြုပြင်စံတမမော不可能是当时的不可能的往两千的那啊不可能往那百十万的那么一个还叫800的也达到一啊那他们也到我们家里这个非常壮的超过去我那个大家不会到高了啊对吗时间不需要老安心的高不离对吗我们不能慢到十六看比时间是来我看他那三亚问他出个并不算为新西部慢到西亚吗မဖြစ်မနေလာရောက်ခိုင်းတာစီကားတဲ့ပုံစံနဲ့ဖန်တီးခဲ့ပါတယ်ဗျာ။